မြန်မာနိုင်ငံကလူငယ်တွေအားလုံးထောင်ချနေကြပါပြီ။မြန်မာနိုင်ငံသားလူငယ်တွေဟာလွတ်လပ်ခွင့်တွေဆုံးရှုံးပြီးတော့ဖိနှိပ်ချုပ်ချယ်မှုအမျိုးမျိုးကိုကြုံတွေ့ခံစားနေကြရတဲ့အတွက်လူငယ်တွေထောင်ချနေပြီလို့စစ်အာဏာရှင်ခေတ်အဆက်ဆက်မှာပြောဆိုခဲ့ကြမှုပါတယ်။အဲ့ဒါဟာခိုင်နှိုင်းတင်စားပြောဆိုချက်တစ်ခုလို့လည်းဆိုနိုင်ပါလိမ့်မယ်။အခုအချိန်တွေကတော့တင်စားချက်ထက်ပိုတဲ့လက်တွေ့အမှန်တရားပါ။အမှန်တကယ်ကိုပဲအကျဲချုပ်အမိန့်ထုတ်ပြီးတော့ချုံနောင်လိုက်တာကိုခံရတဲ့သဘောပါတနိုင်ငံလုံးကလူငယ်တွေအားလုံးပေါ်ကိုလူခွင့်ရေးချိုးဖောက်မှုဓာတ်ရိုက်ကျူးလွန်လိုက်တာလည်းဖြစ်ပါတယ်ဘာကြောင့်အဲ့ဒါလို့ပြောတယ်လဲဆိုတော့စစ်ကောင်စီအလို့သမားဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့အမိန့်ကြောင့်ပါအေဘီလာ30ရက်နေ့မှာစစ်ကောင်စီခန့်ထားတဲ့အလို့သမားဝန်ကြီးဦးမြင့်နောင်ကနိုင်ငံရခြားကိုအလို့သမားတွေပို့ဆောင်ပေးနေတဲ့ပြပလောက်ကန်ရှာဖွေရေးအေဂျင်စီတွေကိုတွဲဆုံပြီးတော့သူတို့ရဲ့အမိန့်ညွှန်ကြားချက်ကိုအတိပေးခဲ့တာပါအဲ့ဒီညွှန်ကြားချက်မှန်ကန်ကြောင်းစစ်ကောင်စီအလို့သမားဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းဝင်ဦးညွန်ဝင်းကအတိပြုပြီးတော့ပြောပါတယ်ဒီအမျိုးသားတွေပြပကိုရွှေပြောင်းလုပ်တာနဲ့ဆေလွတ်မှုအစီအစဉ်ကိုအဲယာယီဆိုင်ငံ့သွားမှာဖြစ်ပါတယ်ဒီတရက်နေ့ကစပြီးတော့ကျွန်တော်တို့ဓမ္မန်တင်တဲ့သူကိုပဲဆိုလိုပါတယ်ငါကိုကိုနာပြောတယ်ခွင့်ပြုချက်ကြပြီးသားလူများအကျုံးဝင်ပါဘာကြောင့်အခုလိုအမိန့်မျိုးကိုထုတ်ပြန်ပါသလဲ။တိတ်ခက်ခက်ခဲခဲတွေးစရာမလိုပဲလူတိုင်းသိကြပါတယ်။ဒီဆေးဥစုကအခုလက်ရှိချိန်နေမှာဆိုလို့ရှိရင်စစ်မျက်နှာအများအပြားမှာသူတို့ရဲ့စစ်တပ်တွေကလက်နက်ချတာအညံ့ခံတာတည်ကြည်ကြတာတွေအများအပြားရှိတယ်။အဲ့ဒီအထွက်ကိုပြန်ပြီးတော့အစားထိုးဖြည့်သွင်းမှုအတွက်ကိုစစ်သားတစ်တွေအတင်းအဓမ္မစုဆောင်းနေတယ်လို့ကျွန်တော်တို့အဲ့လိုယူဆရပါတယ်။အဲ့လိုလက်တွေ့အခြေအနေလည်းကျွန်တော်တို့မြင်ရပါတယ်။စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကိုအတင်းအဓမ္မအကောင့်ထဲဖော်လိုက်တဲ့အခါမှာလူငယ်တွေအများအပြားဟာသူတို့အတွက်လွတ်မြောက်ရာလမ်းကိုနှီးမျိုးစုံနဲ့ရှာဖွေကြပါတယ်။မဲပေါက်ပြီးသားလူငယ်တွေကတော်လှန်ရေးအဖွဲ့အစည်းတွေရှိရာကိုထွက်ပြေးကြပါတယ်။တော်လှန်ရေးအဖွဲ့အစည်းတွေစီကိုသွားဖို့အချိတ်ဆက်မရှိတဲ့သူတွေမသွားချင်တဲ့သူတွေကတော့နိုင်ငံရခြားကိုရတဲ့နိုင်ငံနဲ့ထွက်ပြေးကြပါတယ်။တချို့ကငွေပေးပြီးတော့ပထမအတုပ်ထဲမပါအောင်လက်ထိုးတိတ်ဆောင်ကြပါတယ်။ပေးစရာငွေလည်းမရှိပြေးစရာမြေလည်းမရှိတဲ့သူတွေဟာစစ်တပ်ထဲကိုဆွဆွဲအသွင်ခံရရပါတယ်စစ်ကောင်စီကအဲ့ဒီလူတွေကိုစိုင်းနေဘုံနေနဲ့ကြိုဆိုတဲ့အခါမှာသူတို့အားလုံးအောင့်တက်တက်နဲ့ခံရရပါတယ်ကန်ဆိုးလို့မဲပေါက်ပြီးတော့ရောက်လာတဲ့လူတွေကိုစိုင်းနေဘုံနေနဲ့ကြိုနေကြတာဟာအလောင်းပြောင်းခံရတယ်လို့ခံစားကြရမှာပါဘာပဲပြောပြောစစ်ကောင်စီရဲ့လှုပ်ဆောင်ချက်ဟာအတိုင်းအတာတစ်ခုထိအောင်မြင်သွားပါတယ်တနစ်နယ်လို့စစ်သား10ယောက်ရအောင်မစုဆောင်နိုင်တဲ့စစ်တပ်ဟာလာပိုင်းအတွင်းမှာစစ်သားအသစ်1000လောက်ရသွားပါပြီ။ဒါပေမဲ့ကျန်တဲ့လူငယ်အများအပြားဟာအိုးအိမ်စွန့်ခွာထွက်ပြေးကုန်ကြပါတယ်။ငွေကြေးတတ်နိုင်တဲ့သူတချို့ကနိုင်ငံခြားကိုပညာသင်ဖို့ထွက်ခွာကုန်ကြပါတယ်။ငွေကြေးတတ်နိုင်တဲ့သူအကြီးတက်ကတိတ်တော့မများလာပါဘူး။ငွေကြေးမတတ်နိုင်ကြတဲ့သူတွေကတော့နိုင်ငံခြားမှာလှုပ်သွားလှုပ်ဖို့အတွက်တန်းစီတိုးကုန်ကြပါတယ်။အဲ့ဒါလို့လူကအများစုဆိုတာကတော့စစ်တမ်းကောက်ဆရာမလိုပဲနဲ့သိနိုင်ပါတယ်။ထိုင်းနိုင်ငံ၊မလေးရှား၊တောင်ကိုရီးယား၊တန်ယုံလိုနေရာမျိုးတွေမှာဆိုလို့ရှိရင်ပြပထွက်ချင်တဲ့သူတွေဟာကြိတ်ကြိတ်တူစီကားနေပါတယ်။အဲဒါကြောင့်စစ်ကောင်စီဟာ passport အသစ်တွေလုတ်မရအောင်အထူးတင်းကျပ်လိုက်ပါတယ်။ passport အသစ်တစ်ခုအတွက်ပေါက်ဈေးဟာ330အထိမြင့်တက်သွားပါတယ်။ဘယ်သူမဆိုဘယ်အတွက်ရမဆိုကြားမှမဆို passport အသစ်လိုချင်သူအတွက်လက်ရှိမှောင်ကိုပေါက်ဈေးဟာ330ဖြစ်သွားပါပြီ။ဒါပေမဲ့အဲ့ဒီနီးနဲ့ကိုပဲနိုင်ငံခြားထွက်မဲ့လူတွေကိုတားဆီးပိတ်ပင်လို့မရတဲ့အခါမှာအခုလိုမျိုးပြပထွက်လှုပ်လှုပ်ခွင့်ကိုဒုံးတီကြီးပိတ်ချလိုက်ရတဲ့အထိရုပ်ပြက်ဆင်ပြက်ဖြစ်သွားပါတယ်။ဒါကြောင့်လည်းမြန်မာလူငယ်တွေအားလုံးထောင်ကြကုန်ပြီပြည်တွင်းအကြေချုပ်ကြကုန်ပြီလို့ပြောဆိုတာဟာတင်စားချက်တသက်မဟုတ်တော့ပါဘူး။လက်တွေ့အမှန်တရားပါ။လူငယ်တွေကိုဘယ်မှမသွားကြနဲ့ပြည်တွင်းမှာပဲနေကြငါတို့ခေါ်ချင်တဲ့သူတွေကိုခေါင်းကောက်ပြီးတော့စစ်မှုထမ်းခိုင်းတော့မယ်လို့ဗဇက်ကထုတ်မပြောတော့ညာလဲအဲ့ဒါလို့ပြောတာနဲ့ဘာမှမခြားနာပါဘူး။အခုလိုလုပ်တာဟာတနိုင်ငံလုံးမှာရှိတဲ့ရှိရှိသမျှလူငယ်တွေအားလုံးအပေါ်မှာလူခွင့်ရေးချိုးဖောက်လိုက်တာဖြစ်ပါတယ်။ကုလသမဂ္ဂရဲ့ကဘာလုံးဆိုင်ရာလူခွင့်ရေးကြေညာစာတမ်းကိုကြည့်ပါ။လွတ်လပ်စွာရွှေပြောင်းတွာလာခွင့်ဟာလူတိုင်းလူတိုင်းရပိုင်ခွင့်ရှိတဲ့အခြေခံအကျဆုံးလူခွင့်ရေးဖြစ်ပါတယ်။လူခွင့်ရေးကြေညာစာတမ်းရဲ့ Article 13အပိုက်73မှာအခုလိုဆိုထားပါတယ်။လူတိုင်းဟာကိုယ်နိုင်ငံအတွင်းမှာ
လွတ်လပ်စွာအခြေချနေထိုင်သွားလာခွင့်ရှိတယ်။သွားလို့ရကိုလွတ်လပ်စွာသွားခွင့်ရှိတယ်လို့ကိုအခြေချနေထိုင်လို့တဲ့နေရာမှာလဲလွတ်လပ်စွာအခြေချနေထိုင်ခွင့်ရှိတယ်လို့ပထမစာကြောင်းမှာဆိုထားပါတယ်။ဒုတိယစာကြောင်းမှာတော့လူတိုင်းဟာမိမိတိုင်းပြည်ကနေလွတ်လပ်စွာထွက်ခွာခွင့်အခွင့်အရေးရှိတယ်လို့လွတ်လပ်စွာပြန်လာပိုင်ခွင့်အခွင့်အရေးလည်းရှိတယ်လို့အတိအလင်းပြောဆိုထားပါတယ်။အခုအလုံသမားဝန်ကြီးဌာနရဲ့လုတ်ဆောင်ချက်ဟာအဲ့ဒီအခွင့်အရေးကိုဓာတ်ရိုက်ချိုးဖောက်လိုက်တာဖြစ်ပါတယ်။အမျိုးသားတိုင်းကိုနိုင်ငံခြားထွက်ခွင့်ယောက်ျားတိုင်းကိုနိုင်ငံခြားထွက်ခွင့်အလုပ်လုပ်ကင်ခွင့်ပိတ်လိုက်တယ်ဆိုတဲ့အတွက်ကြောင့်လူငယ်တွေတောင်မကပါဘူး။အမျိုးသားတိုင်းအပေါ်မှာလူအခွင့်အရေးချိုးဖောက်လိုက်တာဖြစ်ပါတယ်။အကျိုးသက်ရောက်ခြင်းခံရတဲ့လူဦးရေပမာဏဟာအဲ့လောက်ထိများပြားပါတယ်။မြန်မာနိုင်ငံကနေလောလောဆယ်ထွက်လို့တဲ့စိတ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေမြန်မာနိုင်ငံမှာရှိတဲ့အမျိုးသားအလုံးယောက်ျားအလုံးရဲ့အခွင့်အရေးကိုချိုးဖောက်လိုက်ပြီဆိုတာကတော့သိချင်ပါတယ်။စစ်ထဲကိုမဝင်ကျင်တဲ့သူတွေကိုအခုလိုအတင်းစွတ်ခေါ်ပြီးတော့စစ်တိုက်ခိုင်းလို့ရပါမလားလို့တချို့ကတွေးကြပါတယ်။တကယ်တော့စစ်ထဲမဝင်ဘူးတဲ့သူတွေကသာအဲ့ဒါလိုတွေးကြတာပါ။စစ်တပ်ထဲရောက်ဖူးသူတွေကတော့မရရအောင်တိုက်ခိုင်းလိုက်မယ်ဆိုတာကိုသိနေကြပါတယ်။စစ်တပ်ကိုဘယ်သူမှမကြိုက်တာတပ်ထဲကိုဒီအပြင်ကလူတွေခေါ်သွင်းလဲအဆင်ပြေမှာမဟုတ်ဘူးလို့တော်တော်များများဒီယူဆကြတာရှိတယ်။အဲဒါပေမဲ့လည်းကျွန်တော်တို့ဒီစစ်တပ်ကအခုလိုမျိုးအင်အားလုံးနေတဲ့အချိန်မှာဒီဆွဲသွင်းပြီးတဲ့အချိန်မှာသူတို့ကိုကျွန်တော်တို့ကဒီအဲတက်ရဲ့ဒီအစည်းရဲကိုပေါ့နော်စီးရဲကိုဆွတ်သွင်းပြီးတော့မှကျွန်တော်တို့ရိုက်သွင်းလိုက်လို့ရှင်အတိုင်းအတာတစ်ခုအထိကျွန်တော်တို့အဲဒီစစ်တိုက်လို့ရမယ့်အနေထားတစ်ခုရောက်အောင်သူတို့လုပ်လိုက်မယ်လို့ကျွန်တော်ထင်ပါတယ်ပဲစပြီးတော့မှအဲရက်သားနေပြီးတော့မှအရက်သားပေါ့နော်ကျွန်တော်တို့ခေါ်ပေါ်ဆိုလို့ရှင်တော့အရက်သားနေပြီးတော့မှကျွန်တော်ဒီစစ်သားအဖြစ်ပြောင်းတဲ့ကာလကိုကျွန်တော်တို့ဒီဆောင်ရွက်တဲ့ process ရှိပါတယ်အဲ့ဒါကဘာလဲဆိုတော့စေးပြလောက်တာပေါ့နော်အဲစေးပြလောက်တယ်ဆိုတော့အဲစေးပြလောက်တဲ့အချိန်မှာကျွန်တော်တို့ကဒီအဓိကဘာကိုလောက်ရိုက်သွင်းလိုက်လဲဆိုတော့ကျွန်တော်တို့ဒီအဲဒီစစ်တပ်ရဲ့အဖွဲ့အစည်းစိတ်ကိုသူတို့ကရိုက်သွင်းအဲစစ်မိတ်အမိတ်အောက်မှာကျွန်တော်တို့နေတတ်သွားအောင်ကျွန်တော်တို့ဒီတခုအမိတ်ပေးတဲ့အချိန်မှာအမိတ်မလောက်တဲ့အမိတ်ကိုကျွန်တော်တို့ပေးတယ်ပေးတဲ့အချိန်မှာအဲအတိအကျလောက်တာပဲဖြစ်ဖြစ်လောက်တော့လောက်နေတဲ့အချိန်မှာအတိအကျမလောက်ဘူးဆိုလို့ရှင်လည်းကျွန်တော်တို့အပြစ်ပေးရတယ်ရှိတယ်ဆိုတော့အဲ့လိုမျိုးလို့ရင်းနဲ့တဖြည်းဖြည်းနဲ့ကျွန်တော်ကဒီသူ့ရဲ့ဒီအမိနာခံမှုရှိသွားအောင်ဆောင်ရွက်ပါတယ်။မြင်းရိုင်းတောင်ကိုမြင်းလိမ်မှာဖြစ်အောင်လုပ်တယ်လို့မျိုးစစ်မတိုက်ချင်တဲ့သူတွေကိုစစ်တိုက်ချင်လာအောင်လုပ်ပါလိမ့်မယ်။ခွေးတောင်ကိုခွေးလိမ်မှာဖြစ်လာအောင်လက်ကျင့်တင်တန်းပေးတယ်လို့မျိုးလိမ်မှာယဉ်ကျေးလာအောင်သူတို့ခိုင်းတယ်လို့လုပ်အောင်တင်ပေးပါလိမ့်မယ်။စစ်တပ်ထဲအတင်းအဓမ္မအသွတ်သွန်းခံလိုက်ရတဲ့သူတွေဟာပထမအဆင့်ကိုဘဝကိုကိုမပိုင်တော့တဲ့ဘဝရောက်သွားပါပြီ။ဒုတိယအဆင့်ကိုစိတ်ကိုကိုမပိုင်တဲ့ဘဝအထိရောက်သွားအောင်လုပ်မှာပါ။အခုကမှနိုင်ငံကြီးထွက်အလုပ်လုပ်ခွင့်ပိတ်လိုက်တဲ့အတွက်ကြောင့်လူငယ်တွေရဲ့ဘဝဟာရိုင်းရိုင်းပြောရမယ်ဆိုလို့ရှိရင်တော့ဂျောင်းပိတ်ပြီးတော့အရိုက်ခံရတဲ့ခွေးတွေလိုဖြစ်ကုန်ပါပြီ။စင်းရသားလူငယ်အများစုရဲ့ဘဝဟာပြေးစရာလည်းမြေမရှိ၊ပေးစရာလည်းငွေမရှိဆိုတဲ့ဘဝမျိုးကိုရောက်ကုန်ကြပါပြီ။အဲ့ဒါလောက်အခြေအနေကိုအဲ့ဒါလောက်ထပ်ပေါက်မရှိခက်ခဲတဲ့ဆိုးရွားတဲ့အခြေအနေကိုဘယ်လိုကျော်လွှားကြရပါမလဲစစ်တပ်ရဲ့အုပ်ချုပ်မှုတဆိုးရှိနေတဲ့များကတော့ကျွန်တော်တို့စီမှာဒီလိုကိစ္စမျိုးတွေဖြစ်နေမှာပဲဖြစ်တယ်90ဝန်းကျင်တစ်ဝိုက်ကကျွန်တော်တို့တုံးခဲ့တဲ့နီလန်တစ်ခုရှိပါတယ်တော်တော်လေးလည်းအောင်မြင်ခဲ့တယ်စစ်တပ်ကလည်းစစ်ဒီစီအုပ်စုကလည်းတော်တော်လေးကိုကြောက်ရွံ့နေနီလန်တစ်ခုဖြစ်ပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်မတရားတဲ့အမိတ်အာဏာဟူသည်များကိုတာဝန်အရဖိဆန်ကြဖို့ပဲဖြစ်ပါတယ်။ကိုတက်နိုင်တဲ့နေရာကနေပြီးတော့ငါတို့နဲ့မဆိုင်ဘူးဆိုစိတ်မထားဘဲနဲ့တွန့်လန့်ကြမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်ရဲ့တော်လိုင်းရံမြန်မြန်ပူပြီးရှေ့ရောက်မယ်ဒီလိုအခြေအနေဇိုးတွေကနေပြီးတော့လည်းမြန်မြန်ပူပြီးလွတ်မြောက်နိုင်မယ်လို့ကျွန်မကတော့အဲ့လိုမြင်ပါတယ်ရှင်။လူငယ်တွေကိုပြေးပေါက်မရှိအောင်အခုလိုဂျောင်းပိတ်လိုက်တာဟာအချိန်မရွေးထပြီးတော့ပောက်ကွဲစေမယ်ရန်အိုးကြီးတစ်လုံးဖြစ်အောင်လှုပ်လိုက်တာနဲ့တူနေပါတယ်။ရေကာရာကြီးတခုထဲမှာရေတွေဖိအားသိမ့်များနေလို့ရှိရင်ရေလွဲပေါက်ကနေရေထုတ်ပေးရပါတယ်။ gas oil တခုထဲမှာဖိအားသိမ့်များနေရင်ဓာတ်ငွေဖွင့်ထုတ်ပေးရပါတယ်။ထွက်ပေါက်မပေးရင်အတင်းအကျပ်ပိတ်ဆို့ထားလို့ရှိရင်ပေါက်ကွဲထွက်တတ်ပါတယ်ခင်ဗျာ။